အားလုံးပဲမင်္ဂလာပါခင်ဗျ The Best Computer Trainer Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မိတ်ဆွေရဲ့အားလုံးကို share ပေးချင်တဲ့အကြောင်းကကျွန်တော်တို့နှိပ်စက်သူကအသုံးပြုနေတဲ့ desktop laptop တွေဝယ်တော့ကလို့ပေါ့သွက်လက်မှုမရှိတော့ဘူးအသုံးပြုရတာဆက်တွေအရန်လေးလာရင်ကျွန်တော်ဒီနေ့ပြောပေးမယ်အချက်လက်တွေအတိုင်းလည်းလုပ်ကြည့်ပေးဖို့အကြံပေးချင်ပါတယ် Okay ပထမဆုံးအနေနဲ့ကျွန်တော်တို့စမှာ run box ကိုခေါ်လိုက်မယ် run box ကိုဘယ်လိုခေါ်ရမလဲဆိုရင်ကျွန်တော်တို့ Windows key ကိုဖိထားမယ်အောင်နှိပ်မယ်TMB temp ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ် enter ခေါက်မယ်ဒီလို file နေပေါ်လာလို့ရှိရင် control A နဲ့ဆက်လက်ပေးမယ်ပြီးရင် shift delete နဲ့ဖြစ်ပါမယ်ဒီမှာ continue ဆိုရကလေးကိုဆက်နိုင်မယ် okay ဒါဆိုရင်ကျွန်တော်တို့ဒီ setting မှာရှိတဲ့ temp file တွေပြတ်သွားပြီဖြစ်တယ်နောက်တစ်ခါကျွန်တော် run box ထပ်ခေါ်မယ် window ကိုနှိပ်မယ် R ကိုပြီးမယ် person နေ temp person okay ကိုနှိပ်မယ် control A နဲ့ဆက်လက်မှတ်မယ်ပြီးရင် shift delete နဲ့ကျွန်တော်တစ်ခါထပ်ပြမယ် okay try game နော်တကယ်လို့မရခဲ့လို့ရှင်တော့ကျွန်တော်တို့ဒီ skin နဲ့ပဲကြော်သွားမှာဖြစ်တယ်ကျွန်တော်တို့ဒီ set ထဲမှာရှိရဲ့ temp file တွေဘာလို့ဖြစ်ပေးရတယ်လဲဆိုတော့အဓိကအကြောင်းရင်းကတော့ကျွန်တော်ဒီ temp file တွေကမလို့အပ်ပဲနဲ့ကျွန်တော်အမှိုက်တွေ trash တွေနဲ့ဝင်နေချင်းဖြစ်တယ်အဲ့မလို့ဒီကျွန်တော်ဒီ temp file ကိုပေးချင်းအဖြစ်ကျွန်တော်တို့ဒီ set ကပို့ပြီးတော့တွက်လက်ပေါ်လာမှာဖြစ်တယ်ပို့ပြီးတုံးလို့အဆင်ပြေလာမှာဖြစ်တယ်ဒုတိယအနေနဲ့ကျွန်တော် run box ကိုထပ်ခေါ်မယ် window key ကိုနှိပ်ပြီးတော့အောက်ထပ်ပြီးမယ် ms config ဆိုပြီးရက်ထည့်မှာဖြစ်တယ် cona fing ဒီလို box ပေါ်လာလို့ရှိရင် service ထဲမှာကျွန်တော်တို့မလိုအပ်တဲ့ဟာတွေပြင်မယ်အဓိကတော့ကျွန်တော်ဒီ Windows ရဲ့ system ပိုင်းက run နေတဲ့ software background မှာ run နေတဲ့ software တွေရှိရဲဒါတွေကိုပိတ်ပေးခြင်းအဖြစ်ကျွန်တော်တို့ site ကမူလအသုံးပြုနေရတာထပ်ပို့ပြီးတော့တွက်လက်ပြီးပေါ်လာမှာဖြစ်တယ်အခုချင်း restart မချသေးရင်တော့ execute restart ဆိုတဲ့ cloud ကိုနှိပ်လို့ရတယ်ကျွန်တော်တို့နံပါတ်3ချက်အနေနဲ့ပေါ့နော်နံပါတ်3ချက်အနေနဲ့ဆိုရင်ကျွန်တော်တို့ဒီ search bar မှာ defragment လို့ချိန်ပေးရမှာဖြစ်တယ်ဒီလိုလေးပေါ်လာလိမ့်မယ်ဒီ cloud လေး click လေးချက်နှိပ်လိုက်မယ်okay ကျွန်တော်တို့ဒီဟာဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ set ထဲမှာတော့ Windows C နဲ့ဒီဆိုပြီးတော့ partition နှစ်ပိုင်းပဲရှိရတဲ့အတွက်နှစ်ပိုင်းပဲပုံနေရပါတော့။ base လို့ set ထဲမှာတကယ်လို့ partition သုံးပိုင်းရှိရင်သုံးပိုင်းပုံနေလိမ့်မယ်။ okay ကျွန်တော်ဒီဟာကို optimize လုပ်ပေးမယ်။ optimize ဆိုတဲ့ထိလုပ်ပေးရပါတော့။ကျွန်တော်တို့ဒီအခုပေးလိုက်ပဲ။ပြီးရင် analyze တစ်ချက်လုပ်ပြပေးမယ်။မိတ်ဆွေအနေနဲ့ဆိုလို့ရှိရင်တော့ optimize ကိုအဆုံးနဲ့ထိလုပ်ပေးရမယ်ပြီးလို့ရှိရင် analyze လုပ်ပေးရမယ်အဓိကတော့ကျွန်တော်ဒီ file မှာရှိရဲ့ Windows system ဘိုင်းတွေကိုတော့ပြန်ပြီးတော့ arrangement လုပ်ပြီးတော့ CP နေရဖြစ်တယ် CP ပြီးတော့လို့ရှိရင်တော့ကျွန်တော်ဆက်ကမူလထပ်ပို့ပြီးတော့ပေါ်တက်လောက်အောင်မှာဖြစ်တယ်ပို့ပြီးတုံးလုံးအဆင်ပြေအောင်မှာဖြစ်တယ်နောက်တစ်ချက်အနေနဲ့ကျွန်တော်တို့ search bar မှာ privacy setting ဆိုပြီးချိန်နေလိုက်ရမှာဖြစ်တယ် privacy setting ကိုတွေ့လို့ရှိရင် click တစ်ချက်နိုင်မယ်privacy setting ထဲမှာ background app ကိုတွားမယ် background app ကိုရလို့ရှိရင် click ချက်နိုင်မယ်ကျွန်တော်ဒီ background app ကတော့ကျွန်တော်ဖုန်းလေးလိုပဲအဓိကကျွန်တော်တို့မလိုအပ်တဲ့ software တွေကကျွန်တော်တို့မသိပေနဲ့ print နေရမျိုးတွေရှိတယ်အဲဆိုကျွန်တော်လိုက်ပြီးပိတ်ပေးမယ်ဒီထဲမှာတော့ကျွန်တော်အစတည်းကပိတ်ပြီးသားဆိုတော့ပိတ်ပြီးသားဆိုတော့မလိုဘူးပေါ့နော်မိတ်ဆွေတို့ဆက်ထဲမှာတော့တကယ်လို့မပိတ်ရတဲ့ရင်ပိတ်ပြီးလိုက်ပါokay မလိုအပ်တဲ့ software ပေးပြီးတူချင်းကျွန်တော်ထားအောင်ပေးလိုက်မယ်နောက်ဆုံးတစ်ချက်အနေနဲ့ control နဲ့ shift key ကိုကျွန်တော်ဖိထားပြီးတော့ escape key ကိုတစ်ချက်နှိပ်မယ်ဒီလိုပေါက်လေးပို့လိုက်ရင်စက်တက်ထဲကိုတွားမယ်ဒီထဲမှာတော့ကျွန်တော်မလိုအပ်တဲ့အတုံးမလိုတဲ့ software တွေကို disable လုပ်မယ်ဒီလို disable လုပ်ပေးချင်အဖြစ်ကျွန်တော်တို့စက်ကပို့ပြီးတွက်လာမှာဖြစ်တယ်ကျွန်တော်အပေါ်မှာရှင်းပြခဲ့တဲ့အချက်တွေအတိုင်းပဲမိတ်ဆွေတို့ကွန်ပျူတာကိုပုံမှန် maintain လုပ်ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့စက်တွေကအစရထပ်ပုံပေါ်တွက်လာမှာဖြစ်ပြီးအသုံးပြုရတာပုံမှုအဆင်ပြေလာမှာဖြစ်ပါတယ်
ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးမိတ်ဆွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ဒီ channel လေးကိုလည်း subscribe button လေးနှိပ်ပြီး Noti Bell လေးနှိပ်ထားပေးဖို့မေတ္တာရပ်ခံအပ်ပါတယ်ခင်ဗျာ